Myanmar Bima Federal Ye Democracy Ye Lukuyine Tiam Yada Mutwa Tai Bua Winni Jagundo Bidubida Bonaknya Janam Yutai Dandima Janaro Dine Bidurene Zagabyoya No Janaro Di Myanmar Lulay Tai Buaji Myanmar Nu Tolan Yeji Aumin Bulu Dwa Janaro Di No, Palusa Dwajam lay. Body is a gong, look jam, less or a good general. Zagabio ya, so raw. Bidu yaw chesi rangu pick over, eh? No, labido, common lady eat halu yabar, eh? No, so raw general, leshi and eat hama, no? General dole and yega. Nizin am ya, unworthy ya. Unworthy zada ya. Depasses the devil general, a mipsha pulure. Didogu, Janoruri, Adon Konzai, Saluk Jabulure. Dane Bada Bido, Janor Leshi Bobja, no? Janor Bidwe Chini Gujimla. Sarom Yama Bima, a good Janoru Jadalau. Sidi Biani Bilujar. No? Sidi Biani B. Naraga Jaro, Dolari Lebiani Lujar. Now, Crony Lesangi can ya, no? Bandigale. General Wigu Yadalau, Toma Binino. Lias and Mile, Poma Mia. No? Yeni Mion Muriale, a Congo, Trogomi. Bazi Wai Male, Memeya Lulu Magono. Gonzino Niale, G. No, Loga Niale, Shabalare, Bidurile, Sabu Dabu Kakelare. Sora Dilo Nitama, no? General, a papa got dime be ya. A papa gun, he be your general. Just say it. No, Dilu need hammer. Soroga, general, eh? No, may I like the bedoma general dambigo? O cholu yamam hobu. Dilu need hammer. No, general, eh? The umwegi, umnibul or drug. Balo shesa guamle, body look jam, lesser. General Sunu Yao. Now, General Sunu Yao. So, General Common Lady, the Chella, General Chia. No? Common Lady Chile. So, General Bari Lupendle. No? So, Robia, Jola ain't a cool army boots or A chega abshenga, no? So mass look at it, Ludu, no? Media look at it, General Wadab Chanchi. Many look at it, Pasa. No, Naga Jaro, military bobby, no? Sit up. At all, General Leshi, Dola Yima, General Biduri, no? Mass, no? Ludu aga yangone. Ludu ga loma bawene, no? Hobi. Media, media by my general, did a boob your telepulver. So, to the general Gaba Mediari, General Topal Namulure. So, Danepa the video Gaba Mediari, Topa Bogaro, General Alum Juza Jam, no? Alum Juza Jam, eh? So, Uzan Quesidia Shian, if you are Uzan, we look Yaluce, eh? Bidurega, Nagani Pala, Lame, no? Aragu, General Temjajan. So, General Media Mabo. Media sura general gaba media yo general dida bu bi lo thu phaw nai bu lo le no mask media ye money money ja ro pasan ai pasan ne patat bi lo jana ne ne je je pye pye le swin nwe jan le so ro jana di ne a chei le ne ne ya de no pi du re wo le jana win yauk bi lo swin nwe si jan le pasan go jana ro blo sha ja ma le no sha ja ma le so ro bya lo lo se General Bidwinga ni bido bidure, no kunirashi. No biba bidure, kunirashi. Dariam yama chin kunija, no? Nangaga kuniga, general lalola machine. Soroga, generori, di pasangu, di da buya blue shajam. Soro daneba da bido, general bidure, a janja bezijan. No wamido, general sunu ezijan. Soroba robia.
ကျွန်တော်တို့အခုလောလောဆယ်เนาะအကုန်လုံးပေါ့ဘုံရောင်းတာရှိမယ်ထီရောင်းတာရှိမယ်ရှယ်ရောင်းတာရှိမယ်အစုံမပြเนาะအကုန်လုံးရှိကြတယ်တော်တော်ဓာရီကကိုမြန်မာကြီးကြီးလက်ရောင်းနေလက်ရောင်းနေရဆိုတော့ကျွန်တော်ပြောပြမယ်ဗျာဓာရီကအကန့်သတ်ရှိတယ်เนาะအကန့်သတ်ရှိတယ်ဆိုတော့ဗျာထားပါတော့ကျွန်တော်တို့အမြင့်ဆုံးအတိုင်းအတာတစ်ခုကိုရောက်သွားပြီဆိုရင်ဒီတဲ့ပူလာစရာအကြောင်းမရှိတော့เนาะဆိုတော့
ဆိုတော့ကျွန်တော်ဘယ်လိုနည်းနဲ့ပတ်စံရအောင်ကျွန်တော်ထက်ရှာမလဲเนาะထက်ရှာမလဲအဲ့လိုရှာနိုင်မှသာလေကျွန်တော်ဘီတွင်းမှာเนาะလက်နက်ကြီးတော်လိုင်းကိုတိုက်ပွဲဝင်နေတဲ့ကျွန်တော်ဘီသူတွေရှိတယ်เนาะကျွန်တော်တို့ရဲ့ရဲဘော်တွေရှိတယ်ဒါတွေနဲ့ပတ်သက်ပြီးတော့เนาะကျွန်တော်ငွေကိုဘယ်လိုရအောင်ထက်ရှာမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်အခုမိဘပြည်သူတွေအားလုံးပေါ့เนาะအခုလိုက်
ဟိုအကုန်လုံးဒီ social media ရောပါအကုန်လုံးပါတယ်ကျွန်တော်တို့ဆိုလို့ကျန်တာအဲ့ဒါကိုပြောတာเนาะဆိုတော့ mask and media ရဲ့ money money ဆိုတာကခုနကကျွန်တော်ငွေကြေးပေါ့လောလောဆယ်ကကျွန်တော်တို့ကကော့ပီသူတွေရှိရနေပြီးတော့ကူပြီးတော့ကော့ပီသူတွေရနေပြီးတော့ထောက်ပို့နေတဲ့ဟာเนาะဆိုတော့တခါ military ပေါ့ဗျာ military ကတော့အခုလောဆယ်ကျွန်တော်တို့မှာစစ်သားတွေရှိတယ်เนาะပီသူစစ်သားတွေစစ်စစ်တွေရှိတယ်ကျွန်တော်တို့ PDF တွေရှိတယ် LDF တွေရှိတယ်မျိုးပြပြောက်ကြားတွေရှိတယ်တို့တွေအကုန်အပြည့်အဝတိုက်ပွဲမဝင်နိုင်သေးဘူးမဝင်ရသေးဘူးဘာကြောင့်လဲဆိုတော့အခြေအနေအများကြီးရှိတာပေါ့ဗျာအထူးသဖြင့်ကတော့ကျွန်တော်တို့လက်နဲ့မပြည့်စုံသေးလို့ပေါ့နော်လက်နဲ့မပြည့်စုံသေးလို့အဲ့တော့ခုနကငွေကြေးနဲ့လက်နဲ့နဲ့ကသွားပြီးတော့ဆက်ဆက်တယ်နော်ငွေကြေးနဲ့လက်နဲ့နဲ့ကသွားပြီးဆက်ဆက်တယ်အဲ့တော့ပတ်စံရှိရင်ရှိတယ်လို့ကျွန်တော်တို့ကလက်နဲ့ကိုပို့ပြီးတော့တက်ဆက်ပေးလို့ရတယ်ဆိုတော့ဟုတ်ပြီဒီပတ်စံကိုကျွန်တော်တို့ကဘလို့ရှာမလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်တို့ကရအောင်စဉ်းစားကြကျွန်တော်ဘီသူတွေကဘယ်လိုစဉ်းစားမိလဲဗျာဆိုတော့ကျွန်တော်တင်ပြချင်တာကကျွန်တော်တို့အခုလောလောဆယ်ဘီသူတွေရှီရနေပြီးတော့အားကိုးပြီးတော့လက်ရှိကျွန်တော်တို့တော်လှန်ရေးကြီးကိုရှေ့ဆက်လျှောက်နေကြတယ်နောက်လျှောက်မှာအနာဂတ်မှာကျွန်တော်တို့ဟာမဖြစ်မနေအနေနဲ့နိုင်ငံတကာရှိရအကူအညီကိုရအောင်ယူမှဖြစ်မယ်ဆိုတော့ခင်းဆက်ဆက်တော်လှန်ရေးတွေဆိုလို့ရှိရင်လေနိုင်ငံတကာရဲ့အထောက်ပံ့နဲ့အကူအညီတွေရတယ်ဥပမာဆိုထားပါတော့ဗျာအမေရိကန်ပြည်ထောင်စုเนาะအစ္စရေးနိုင်ငံထူထောင်တဲ့အချိန်မှာအမေရိကန်ပြည်ထောင်စုကပထမဆုံးအသိအမှတ်ပြုတယ်လက်ရှိမြေပြင်မှာကသမင်မွေးရင်ခွေးဆိုင်ရင်ဖြစ်နေတယ်တဲ့လူကလေးအားမရှိတော့ယာရီခံလိုက်ရတယ်တဲ့အဲ့ဒါလည်းကျွန်တော်တို့တွေ့နေရတယ်ဗျနော်တွေ့နေရတယ်ဆိုတော့ဒါလည်းဟုတ်တယ်နော်လက်ရှိစကိုင်းမှာဆိုနေ့စဉ်အမြယာရီမိရှုခံနေရလူတွေအသက်ခံနေရတယ်တို့ကဖြက်လေးဖြက်လုံတယ်နော်ဒီယာရီကနေပြီးတော့ဒီတော်လိုင်းသူရဲကောင်းတွေထွက်တာဆိုပြီးတော့မင်းရောက်လိုင်းကစကိုင်းကိုတော်တော်ကြီးကိုအညိုးထားပြီးတော့စကိုင်းကိုမမြင်ချင်ဘူးဆိုပြီးတော့အသေးအတန်ကိုအင်အားအလုံးရင်းနဲ့သုံးပြီးတော့တို့တွေလုပ်ဖို့ကြိုးစားနေတယ်ဒါပေမဲ့အခု2021ຫນွေဦးတော်လိုင်းကြီးဒီ2022ခုနှစ်မှာကခေတ်ဆက်ဆက်နဲ့မကြူတာဘာလဲဆိုတဲ့ခါကျတော့စစ်မျက်နှာအခုလောဆယ်တပြက်နာလည်းမဟုတ်ဘူးဗျနော်ကျွန်တော်တို့တိုင်းသားညီကိုမောင်မဘောင်းစုံကတပြက်နဲ့အခုဝိုင်းတိုက်နေဆိုတော့ဘာပဲဖြစ်ဖြစ်စကိုင်းကိုဖိရင်လည်းကျန်တဲ့ဒေသတွေကကြွားပါပဲဒီနေ့ဆိုရင်မေ KIA ကနော်ကျွန်တော်ကချင်းညီနောင်တွေကကချင်းပြည်နယ်ထဲမှာစစ်ခွေးတွေကိုနော်မိုက်ဆွဲပြီးတော့တိုက်ခိုက်တာ3နေရမနေ့ကတနေ့ကဆိုလို့ရှိရင်မဲជីជីကရင်ပြည်နယ်မှာနော်ကျွန်တော်တို့ဒေဘောဘစကန်သိမ့်ပလိုက်တယ်ဒါကရင်ဒီဒေသမှာလည်းတိုက်ပွဲတွေဖြစ်နေတာပဲနော်ရခိုင်မှာလည်းအခုအကမီးပေါက်နေပြီနော်အဲ့လိုအနေထားတွေဖြစ်တယ်ဆိုတော့မြို့ပြဒေသတွေမှာညင်ကဆိုမြို့ပြဒေသတွေမှာလည်းမြို့ပြပြောက်ကြားတွေလှုပ်ရှားနေတာပဲလीဟိုတနေ့ကဆိုရင်မဲជីជីတမိုင်းလမ်းစုံမှာစစ်ခွေးတွေရဲ့အခိုင်မှာဘန်ကာဦးနနေ့ဒီနေ့လုံးဝင်ထည့်သွားတယ်ဒါပြင်မြို့ပြတွေပေါ်မှာလက်မှတ်မဲ့ဆန္ဒပြပွဲတွေကလည်းတောက်လျှောက်ဖြစ်တယ်ဆိုတော့မင်းအွန်လိုင်းတို့ကတော့ဘယ်တော့မှဒီကောင်တွေကအုပ်ချုပ်လို့ရမှာမဟုတ်ဘူးเนาะပြည်သူတွေကလည်းငုံမခံဘူးတုံ့ပြန်နေတယ်ဇက်တိုက်ကိုတိုက်ပွဲတွေဝင်နေတယ်အနေထားအရေးအကြောင်းပြဒေါ်လာရေးကိုဘုံသဏ္ဍာန်မျိုးစုံနဲ့ဆင်နွှဲနေကြတယ်တော့အကောင်လုံးကတဆိတ်ချက်တဝမ်းနေပဲဒီခီးကိုရအောင်တူတူလက်တွဲပြီးသွားကြမှာအောင်မြင်အောင်သွားကြမှာအဲ့တော့ကျွန်တော်ခုနစကားကိုကျွန်တော်ပြန်ဆက်ရလို့ရှိရင်ကဘာပေါ်မှာဂျူးလူမျိုးတွေဆိုတာကအရန်ကိုဖိနှိပ်ခံခဲ့ရတဲ့လူမျိုးပြတို့ကနှစ်ပေါင်းကိုအများကြီးပဲယာနဲ့ကြည့်ပြီးတော့နှစ်ကိုခံရတာခင်းဆက်ဆက်တော့ထောင်နဲ့ကြည့်ပြီးတော့ပြောလို့ရတယ်ခင်းဆက်ဆက်ခင်းဆက်ဆက်ခင်းဆက်ဆက်ဒေတာဘောင်းစုံကိုပြန့်နှံ့ပြီးတော့ရောက်တဲ့ဒေတာတွေမှာလည်းတို့ကအရန်ကိုဖိနှိပ်ခံခဲ့ရတယ်နောက်ဆိုတို့တိုင်းပြီးထူထောင်ဖို့တို့စူးစမ်းကြတယ်စူးစမ်းကြတဲ့အခါကျတော့เนาะ1948ခုနှစ်เนาะမေလ14ရက်နေ့သူတို့လွတ်လပ်ရေးကျင်းကြတယ်အဲ့ဒီဂျူးနိုင်ငံเนาะအခုလောလောဆယ်သူတို့ခေါ်တာ Israel လို့ခေါ်တယ်မြန်မာပြည်ထဲလွတ်လပ်ရေးရတာနောက်ကျတယ်ဂျူးနိုင်ငံစပြီးထောင်တဲ့အချိန်မှာသူ့ပတ်ဝန်းကျင်မှာရှိတဲ့တိုင်းပြည်တွေအာရဗ်တိုင်းပြည်တွေအကုန်လုံးဝိုင်းတိုက်တယ်เนาะ
Alo dai de chei ma ju de shi ma ga. Chano pya ma lana ga mi jo maung pya bae shi de. Ho ba ga arat de shi ma ga ho so bia ga thau pwan tha lu wo no khin sa sa tu ro ma sit ta ji lu a mya ji shi de. Wine dai de no. Da ba mae ju de ta ke ko sait de a pye ne yauk ja mai ma khle lu ji ta ju ywe o a kong long ga. Nga ro ju de shin tan ma pye me. Nga ro nai ngan thu thau ma pye me so de khan yu ja ne. ไก่ไข่ไล่จ้าเรานอกซ้องยะนี่จูနိုင်ငံอิสราเอลနိုင်ငံกบ้าเลยมาเรางงงวางงงซึซึยัดดีနိုင်ငံอะราบาเลยสรงาโดริอาลงกลุ่มมาဖြစ်มั้ยงาโดมะไตงาโดหลุမျိုးบาเป็ดตั้วไล่มั้ยสรจูริเยบี้หนองผ่องเพ็ดใส่บ่เนาะอะมะซุมาရှိတာบ่จูเรมาเลยตุษาผ่องရှိတာပဲฉောင်းตมาရှိတာပဲအဲ့လိုမျိုးฉောင်းตมาเนี่ยคว่ถ่ายเนี่ย တရေဘောကြောင့်เนี่ยခွေးသမားကတော့လူမျိုးတိုင်းမှာရှိတယ်ဒါပေမဲ့ဂျူးတွေမှာတကယ်ကိုခုနကလူခံကြက်ပြင်းတဲ့လူတွေရှိခဲ့တယ်ဒါအပြင်ကိုတကယ်ကိုဥစ္စာမှုတွေကောင်းခဲ့တယ်เนาะဂျူးနိုင်ငံစပြီးတော့ထောင်ထဲချိန်မှာအဲဒေးဗစ်ဘန်ဂူရီယန်เนาะပထမဆုံးကြီးချုပ်တိုက်တော်တယ်เนาะနောက်တစ်ခါကျတော့ဂျူးတွေစပြီးတော့နိုင်ငံထောင်ထဲအချိန်မှာကဘာဘက်ပြီးတော့ပတ်စံရှာပေးတာက ไกด์ดามีเนาะจูมาอีกาวอินจะพะพะเนี่ยนาวตะเฉยมาตัวว่าวิจิจ้องอธิဖြစ်လာတယ်เนาะกบาอนัตมาจูคอมมูนิตี้ရှိတယ်အဲ့တော့အဲ့จูคอมมูนิตี้တွေကသူ့ရဲ့ဒေသအသီးသီးမှာရှိတဲ့တိုင်းပြည်တွေရဲ့အစိုးရတွေရဲ့เนาะနိုင်ငံရေးမှာလည်းသူတို့ကပါဝင်ပတ်သက်တူလို့စီးပွားရေးတွေလည်းသူတို့ကချုပ်ကင်နိုင်တယ်စီးပွားရေးလုပ်တာလည်းတော်ကြတယ်အဲ့တော့သူကဘာလုပ်လဲဆိုတော့ไกด์ดามีရကကဘာဘက်တာကဘာဘက်ပြီ
ရှာတော့ပတ်စံနေအများကြီးရခဲ့တယ်ဒါပြင်နိုင်ငံရေးအရထောက်ခံမှုရအောင်လဲခိုင်တမ်းမရကအများကြီးလုပ်နိုင်ခဲ့တယ်အဲ့ဒါကြောင့်မလို့ဂျူးနိုင်ငံစတင်တဲ့အချိန်မှာအမေရိကန်ကအတိမတ်ဆိုတော့အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးတွေပေါ့နိုင်ငံတကာမှာကျွန်တော်တို့ထိုးပေါက်နိုင်မှုတွေလို့ထိုးပေါက်နိုင်မှုတွေလို့အဲ့လိုထိုးပေါက်တဲ့ဆိုတာတွေကတကယ်ပြားနောက်ွယ်မှာကလေးကနောက်
Jenaruri, Siyo, Banda Yego, Nangan Gashiali, Jan Yubulure, Jan Lunayam, Elaga Yejis on the Rezga. Soro Agu, no Agwe Wenji, Uye Monga, Nangan Gaanine, Piba Subido, Asato Baby. Dadi, General Anuji Esoyaga, Gagwein and Tendolu, Gagwein, General Tolai, General Jungi, Soro, deep policy go. Nanga the Gama Dia Bobby, your Buffalo drop. General Bizu, a young chinzy die up. Not the Gabaloma, she did. Nama, a young chinzy die. Diguna, Gagwein, when Ji Uyamon Bure, the Rezaga. Dadi Anuji, the Rezagalo, General Jungi, General Nama, a ye. Not your mamma, do my type well when it is. Yebori, it was. Tola, it was. Nanga the gamma, let wait. Waging and lend a puny bevas of your. Sabi, your social movement, you don't know, Giamwam. Not Nanga the young in him, Yamari Alo. Not be your man, she didn't Yamari or any social movement, you don't know, Giamlo, be a movement, the young, Loame. A shame on young, General Lobudu, eh? Any any to say, General Cornang and Godi that didima, she did. Nanga ye a dying whining. No, Nagajaro, CSUri, a colono generuga, Dario Tobabulure. Kula the Magaule, Amana, and Dago Biogulure. Soro, General Biogenaga, Gunaga, and Ujimashide, a soya poya, Winji, Alomo, the Maragio, Winji Jogo, a colonga, di Adango, Pedin Tabulure. A Kai Mago, Tati Shishine, Jingo go, Gango Mob, your General Biogulure. Zelensky, no Ukraine, the Mara. A young of Bazaye, that is she. Pure the Aji, pure blighter. Down the Aji, dumb blighter. Down my golo, pay him at the rollo. Pido doa, mapelo mea, bego, pay him, subido, let me look yar. No, so of Gabaga, do a dangu, not a war. At a general, a di Gababobia. Nebe, didigo, generori, top out Namburi, Luda alo, ma down she. A Luda abo, mama, general. Tabido, a two bioamis, you know, Nyama aluma tawashi. Pajan
လို့ဆိုမြန်မာပြည်ရဲ့အရေးကကျွန်တော်ပြည်သူအယောက်ချင်းစီရဲ့အရေးဖြစ်တယ်ဆိုတော့ဒီကျွန်တော်ရဲ့အရေးကိုကဘာကောမီဒီယာကောအားလုံးကဂရုစိုက်အောင်ဆိုလို့ရှိရင်တော့ဤပေါင်းစုံနဲ့ကျွန်တော်တို့လုပ်ကြရမှာပေါ့နော်လုပ်ကြရမှာဆိုတော့ဗျာဟိုထင်ရှားတဲ့အာကစားသမားကပဲလှုပ်လှုပ်ထင်ရှားတဲ့အနုပညာရှင်ကပဲလှုပ်လှုပ်ဒီနေရာမှာထင်ရှားတဲ့အာကစားသမားဆိုရင်ကျွန်တော်တို့ကိုဒူးဒူးတို့ဘာလို့ပေါ့ဗျာသူတို့ဆိုအဖမ်းအောင်ခံလိုက်ရပြီနော်နောက်တစ်ခါကျတော့ကျွန်တော်တို့စောစောစီးစီးကျွန်တော်တို့အဖမ်းခံလိုက်ရပြီဒဏ်ရာသွားတာကျွန်တော်တို့ MMA ကဖိုက်တာကြီးရှိပါတယ်နော်ကျွန်တော်တို့ဘာတူပါလိမ့်အရာမှတ်မိကြလားဗျကျွန်တော်တို့အစောပိုင်းကာလတွေမှာနော်မျိုးပြပြောက်ကြားမစ်ရှင်တွေကိုဖော်နေတဲ့အချိန်မှာမှတ်မိလားဗျကျွန်တော်တို့လူသစ်ထဲရပဲဗျနော်မမီလို့ရှင်နာမည်လေးရေးကြည့်ပါအောင်ဗျာ။နော်။ကျွန်တော်တို့သူရဲကောင်းတွေကျွန်တော်တို့မိထားလို့မရပါဘူး။သူဆိုရင် MMA fighter ဗျာ။နော်ဒဏ်ရာသွားတယ်ဗျာ။နော်။ဘာတူလဲဗျာအဲ့ဒါ။ချော့ချော့လေးဗျာ။နော်။ချော့ချော့လေး။ငါပြည်တွင်းကနေလှုပ်တယ်။နောက်ခါကြတော့ဗျာပြည်တွင်းကနေကျွန်တော်တို့လှုပ်နေကြတဲ့ဟာဟာ Thank you ရနာကဖိုးတော်ပါစေဟုတ်တာပေါ့ကိုဖိုးတော်နော်ဒီလိုပေးဆက်နေရရှိတယ်ကိုဖိုးတော်နောက်တော့ကိုဒူဒူဒါတထရှားတဲ့အားစားသမားတွေပေါ့ဗျာပြည်တွင်းကလုတာပြည်ပမှာကောကျွန်တော်တို့ထွေးပေါက်နိုင်တဲ့အားစားသမားတွေနော်ဘာသာစကားလဲကျွမ်းကျင်တဲ့အားစားသမားတွေရှိလားနော်မြန်မာသည့်ကဘာသည့်တွေရှိလားရှိရင်လုတဲ့နဲ့လုမယ်ဆိုတော့ကျွန်တော်တို့ကြိုးစားတယ်နောက်ဘာပြောလဲဆိုတော့ဗျာကျွန်တော်ယူကရိန်းကလက်ဝဲအကျော်မော်ကြီးเนาะနောက်ဘုံလုံးသမားတွေယူကရိန်းနိုင်ငံထဲပြန်ဝင်သွားတာတော့သူတို့ကယူကရိန်းနိုင်ငံထဲရောက်နေပြီးတော့ပြန်ထွက်သွားတာမဟုတ်ဘူးနိုင်ငံတကာကိုရောက်နေတာအင်္ဂလန်ကိုရောက်နေတာအမေရိကန်ကိုရောက်နေတာအဲ့ဒါကိုပြန်ဝင်သွားတာယူကရိန်းရဲ့မျိုးချစ်စိတ်ကအဲ့ဒါဗျာเนาะပြန်ဝင်သွားတာတခါနောက်တခါကြတော့ဟိုပြည်တွင်းကမင်းသားမင်းသမီးတွေအစိုးရတွေကျွန်တော်တို့အများစုကတာဝန်ကြီးတယ်เนาะကျွန်တော်လေးစားစရာကောင်းတာရှိတယ်အဲကိုမင်းမော်ကွန်းတို့နော်ကိုအာဇာနီတို့မင်းသမီးတွေထဲရဆိုလို့ရှိရင်ပိုက်ဖြိုးသူတို့အစိုးရတွေထဲရဆိုလို့ရှိရင်ဖြူဖြူကျော်သိန်းတို့နော်နောက်ကကျတော့အဖမ်းခံရတဲ့ဟိုကိုပြည်တီဦးတို့မအိန္ဒရာဂျော်စင်တို့ကိုပိုင်တခွန်တို့အကုန်ကောင်းကြီးတယ်တို့ပြည်တွင်းထဲကနေပြီးတော့တို့လှုပ်တင်တာတွေလှုပ်ပြီးပြီဟုတ်ပြီနိုင်ငံတကာကငကိုတွေကရောက်နေတဲ့မြန်မာပြည်ကမင်းသားမင်းသမီးတွေရှိလားဗျနော်သူတို့တွေလောက်နိုင်တော့သိကောင်းတယ်ကျွန်တော်ဒီပါပေါ့အမေရိကန်ဆန်းစုကြည်လက်ထက်ကမြန်မာရဲ့ TV Fantastic ပြင်ပေါ်မှာเนาะရုပ်မြင်သံကြားမှာရုပ်ရှင်ယုံနေမှာကျွန်တော်မြင်မှုတဲ့မင်းသားမင်းသမီးတွေအများကြီးပါเนาะဆိုတော့နိုင်ငံတကာမှာသူတို့ကငကိုရေရရှိတယ်ဆိုရင်သူတို့တွေဝိုင်းလုပ်ပေးရင်လည်းကောင်းတယ်ကျွန်တော်တို့ရှိသမျှဗျာဘလို့အင်အားပဲရရကျွန်တော်တို့ကလိုချင်တယ်မြန်မာအရေးကိုကျွန်တော်ဖောက်စီချင်တယ်ဥပမာဆိုရင်ကျွန်တော်တို့ Ukraine မင်းသမီးဗျာเนาะမင်းသမီးฮอลลีวูดตูก็ล่มซ้อเลยยูเครนทั่วกูยูเครนอลามิปีบ้าก็ยောက်นี่ดาဝင်ทัวပြီးတော့ตะแลกไก่มีไจတယ်ဟိုမှာနောက်ဆုံးအသက်ပါပေးလူသွားတယ်เนาะရွှေသွေးအောင်ဖိုးတော်တဲ့ရန်နာဟုတ်ပြီဇော်မဲလုံးအေကိစ္စနဲ့ပတ်သက်ပြီးတရင်စားရှင်းပွဲမှာပြောတာသုံးသက်ပေးပါအောင်ဟုတ်ပြီဗျဇော်မဲလုံးကကျွန်တော်စကားစကားပုံတစ်ခုပြောမယ်ဗျာเนาะအဲ့ဒါကအယူပါဖြစ်ပြီးပြောတယ်ပြောလဲเนาะအယူအဲ့ဒါပဲဇော်မဲလုံးပြောတဲ့စကားကအစ်စ်လည်းမရှိဘူးအနစ်လည်းမရှိဘူးအယူချိပန်းပြောတာเนาะအယူချိပန်းပြောတာလုံးဝအစ်စ်လည်းမရှိဘူးအနစ်လည်းမရှိဘူး तू ပြောတဲ့စကား तू အေးမထီရဲဘူးဗျเนาะအေးအေးမထီရဲဘူးအေးအေးမထီရဲဘူးเนาะအေးကဟိုကိုခိုင်ဒုက္ခပြန်ပြောလိုက်တယ်ဟုတ်တယ်မလားဟာသပဲဆိုပြီးတော့လေတကယ်ဟာသပဲရခိုင်သူသွားကြည့်ကြည့်လေအဲ့ဒီသားသွားကြည့်လေအကုန်မီးပွင့်သွားမှာအခုတော့မှမီးပေါက်နေပြီဟိုတနေ့ကကျွန်တော်ကြားလိုက်တာရဟန်းရောပြစ်ချလိုက်တယ်လို့ကြားတယ်เนาะเนาะရခိုင်ကိုသွားမဆန်းနဲ့เนาะယွာလေသွားမယ်เนาะအခုသူ့ရဲ့ခွေးကောင်စိတ်ကောင်ချိတ်ပြီးတော့ခွေးသားရောက်တဲ့ပွဲဘာသူသွားလဲဗျ
နော် RCSS ကဗိုလ်ချုပ်ကြီးရွက်စစ်တော်ပွားတယ်ဆိုဗိုလ်ချုပ်ကြီးရွက်စစ်ကကျွန်တော်တို့အစပိုင်းသတင်းတွေဖတ်တော့ဗျာပြည်သူတွေကိုဗာလဲကျွန်တော်ဖတ်လိုက်ရတာပြစ်တက်နေလို့ရှိရင်ရက်ကြည့်နေမှာမဟုတ်ဘူးလို့ပြောတယ်နော်အဲ့တော့ဒီနေ့ကျတော့ကျွန်တော်တို့တွေးလိုက်တော့အဲ့ဒါနဲ့ပြည်သူတွေကစာလေးတစ်ပုဒ်တော့ပြန်ရေးပါတယ်ဗိုလ်ချုပ်ကြီးရွက်စစ်ကပြည်သူတွေကိုအဲ့လိုမျိုးပြစ်တက်နေတာကိုရက်မကြည့်ချင်ဘူးတဲ့ထိုင်ကြည့်ပို့လို့နေပြီးတော့သွားတာတဲ့နော်အဲ့ပုံစံမျိုးပြန်ဖြစ်နေလားမသိဘူးဗျဆိုတော့ဗျာဘာပဲဖြစ်ဖြစ်ဒီစိတ်ကောင်းချိန်ပြီးတော့ခွေးသားရောင်းတဲ့ဘွဲကဗိုလ်ချုပ်ကြီးရွက်စစ်သွားလို့မင်းအောင်လိုက်မှာပြောနေတာကြည့်ကြည့်လိုက်အဲ့မှာဓာတ်ပုံတွေကြည့်ကြည့်လိုက်အဲ့ဓာတ်ပုံတွေကိုကြည့်ကြည့်ပြီးတော့စိတ်ပညာအရာနော်လူမှုသဘာဝအရာတရုတ်ခွဲကြည့်ကြည့်လိုက်ဘလောက်ထိအောင်ပျော်နေလဲဆိုတော့အဲ့တော့ဒီဘွဲမှာဘာပဲဖြစ်ဖြစ်မင်းအောင်လိုက်ကအောက်ကြီးနော်ဗိုလ်ချုပ်ကြီးရွက်စစ်ကလည်းသူ့အတွက်ကလည်းဝင်းဝင်းပဲနော် तू ကလည်းဘာပဲဖြစ်ဖြစ် तू သွားတယ်ဒါပေမဲ့ तू ကိုယ်တိုင်လည်းကပ်ပြားချိန်ပြီးသွားရတာပဲတေချာတာတကူကတော့အခုထွက်လာတဲ့နော်အခုလောက်တဲ့ပွဲမှာထွက်လာတဲ့ဘယ်သဘောတူညီမှုမျိုးမှကျွန်တော်တို့ပြည်သူစစ်စစ်တွေကလုံးဝလက်ခံမှာမဟုတ်ဘူးကျွန်တော်ဒါကိုထပ်ပြီးတော့ပြောပါမယ်အခုမင်းအောင်လိုက်ပေးသမျှဂရိနော်အခုအဲ့ဒီစိတ်ကောင်းချိန်ပြီးတော့ခွေးသားရောင်းတဲ့ပွဲကနေထွက်လာတဲ့ဘယ်ဂတိကဝတ်မှာကျွန်တော်တို့ပြည်သူစစ်စစ်တွေကလုံးဝအသိမမပြုပါလုံးဝအကောင့်တဲ့ဖော်ပြမဟုတ်ပါအဲ့ဒါကိုကျွန်တော်တို့ကြိုတင်ပြီးတော့ရှင်းရှင်းလင်းလင်းတင်ပြဟားခြင်းလေမင်းအောင်လိုက်ဒီပြည်သူကိုကိုစားမပြုဘူးမင်းအောင်လိုက်ဒီလောက်ခွင့်မရှိဘူးနော်သူ့မှာဘာမှလောက်ပိုင်ခွင့်အခွင့်အာဏာမရှိဘူးသူ့ကလည်းဘယ်သူမှရွေးကောက်တင်ပြထားတာမဟုတ်ဘူးသူ့ဒီအာဏာကိုလက်နဲ့နဲ့လုထားတာသူ့ဒီအကြမ်းဖက်စစ်တဲ့စစ်ရာဇဝတ်မှုကျူးလွန်တဲ့ကောင်ဖြစ်တယ်အဲ့တော့ तू လောက်တဲ့ဟာတရားမဝင်ဘူး तू ပေးတဲ့ဂရီတွေကျွန်တော်တို့အသိမမပြုဒါသိရဲ့ကြီးပါနော်အဲ့တော့လေကျွန်တော်ရှင်းရှင်းလင်းလင်းပြောပြထားကြတယ်ဆိုတော့ခုနဟာကျွန်တော်ပြန်ဆက်အောင်ဗျာဆိုတော့ကျွန်တော်ဒီနေ့နော်ကျွန်တော်အထူးတလဲပြည်သူတွေအကုန်လုံးလည်းတိုက်တွန်းခြင်းလေမြမအရေးကိုပါဝင်လှုပ်ဆောင်နေတဲ့သူတွေအားလုံးကိုလည်းကျွန်တော်အနေနဲ့တိုက်တွန်းချင်တာကျွန်တော်တို့ကဒီတော်လိုင်းရဲ့အရေးတော်ပုံဆိုတာကကျွန်တော်တို့ကလက်တွေ့ဆံမှုလို့ရတယ်နော်နောက်ကကျွန်တော်ရှေ့ကိုစဉ်းစားဖို့လို့ရတယ်နော်ရှေ့မှာဖြစ်လာနိုင်တဲ့အနေအထားတွေကိုကျွန်တော်တို့ကကြိုတွက်ဖို့လို့ရတယ်အဲ့တော့ကျွန်တော်တို့ကကြိုတင်ပြင်ဆင်ထားဖို့လို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ခေါင်းဆောင်မှုကောင်းတယ်ဆိုတာစီမံခန့်ခွဲမှုကောင်းတယ်ဆိုတာကရှေ့ဖြစ်လာမယ့်ဟာတွေကိုကျွန်တော်တို့ကကြိုတွက်ပြီးတော့ယနေ့အချိန်မှကြိုလုပ်ခြင်းကအဲ့ဒါပဲဗျဆိုတော့ကျွန်တော်တို့ကဘလို့နီးနဲ့ပတ်စံရမလဲနော်ကျွန်တော်တို့ရှာမယ်ရှာမယ်ဆိုရင်အခုဆိုရင်ဗျာအန်ယူဂျီတွေမဟုတ်ဘူးဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေလည်းရှာနေရတယ်ဆိုတော့မနေ့ကဆိုရင်ဂရင်းနီမှာနော်အဲ့ဒီကဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေတော်လိုင်းပြီးလို့ရှိရင်နော်တိုးပေါ့ဗျာနော်ခီးသွားဝင်ဆောင်မှုလက်မှတ်တကြိုရောင်းပြီအခုနော် adventure တိုးကိုသွားမလားဒါမှမဟုတ်ရှေရိုးတိုးကိုသွားမလားလက်မှတ်တွေရောင်းတော့မယ်ကြိုပြီးတော့တို့ရောင်းနေပြီဆိုလိုချင်တာဗျာနောက်ကျွန်တော်တို့ဒီတိုလိုင်းအရေးတော်ပုံကြီးကအောင်မြင်မယ်ဆိုတာသေချာတဲ့အတွက်တို့ကလက်မှတ်ကြိုရောင်းတာဖြစ်တယ်လို့တို့အတွက်လည်းလက်မှတ်တွေလက်တွေဝယ်ဖို့အတွက်ပတ်စံလူနေတဲ့အတွက်ရောင်းခြင်းဖြစ်တယ်ဆိုတော့အားရရင်လည်းပတ်သက်ပြီးတော့လေသူတို့တကယ်ရောင်းလာတဲ့အခါကျတော့ရှိရင်ကျွန်တော်တို့ပြည်သူတွေကဝိုင်းပြီးတော့အားပေးကြပါနောက်တစ်ဆက်ကအဲ့ဒီ idea လေးရဲ့ရန်စမ်းသက်တယ်ဗျနော်ဒေသအသီးသီးကအဲ့လိုမျိုးလေးတွေကြိုရောင်းရင်ကောင်းမယ်ဗျဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအရေးတော်ပုံကြီးကနိုင်ကိုနိုင်မှသိကြတယ်နိုင်မှသိကြတယ်မကြခင်မှာအမြန်ဆုံးအောင်မြင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒါကြီးအောင်မြင်ပြီးသွားတာနဲ့တစ်ဆက်တစ်ဆက်ထဲပြင်လဲထူထောင်ရေးတွေပြင်လဲတိဆောက်ရေးတွေကျွန်တော်တို့ကသွားကြအောင်ပါနော်ကျွန်တော်တို့ပတ်ဆက်ရှာကြရအောင်တမ်းကြီးတို့ပြန်ပြီးတော့တိဆောက်ကြရတော့မယ်အနာဂတ်တွေလှပလို့ဘူးလို့အတွက်ငင်းကြေးရေးအတွက်ဖက်ဒရယ်ရေးအတွက်ပြန်လဲကုစားရေးအတွက်အများကြီးပဲကျွန်တော်လုပ်ဆရာရှိတယ်เนาะအခြေခံအဆောက်အဦတွေ infrastructure တွေကျွန်တော်အများကြီးပဲစောင့်ရမယ်အဲ့ဒီအတွက်ကအခုဒေါ်လာရေးအရေးတော်ပုံနဲ့တူတူတော့ပတ်ပွားလာတဲ့အခုဆိုလို့ရှိရင်ခုနကဂရနီဒေသမှာเนาะအဲ့ဒီနောက်ဆုံးပြအခုစစ်တိုက်ခဲ့တဲ့ဒေသတွေเนาะ adventure tour ပေါ့ဗျာ
အဲ့ဒါတွေကိုကဘာကကဘာလက်ခီးသွားတွေကိုကျွန်တော်ဗီယက်နမ်မှာလုပ်တယ်လို့ကျွန်တော်ဖိတ်ပြီးတော့ပြလို့ရပြီအဲ့တော့ကျွန်တော်တင်ပြချင်တာကဒီ idea လေးတွေသိကောင်းတယ်ရမ်းစမ်းသစ်တယ်ဆိုတော့ကျွန်တော်တို့စကိုင်းစုစကိုင်းကချင်းစုကရင်ကရင်စုကရမော့ဗျာနော်အဲ့လိုမျိုးဟာလေးတွေကျွန်တော်တို့တွေကြိုပြီးတော့စဉ်းစားပြီးတော့ကျွန်တော်ရောင်းခြင်းအဖြစ်နောက်တစ်ချိန်မှလည်းကျွန်တော်တို့ဒါအကုန်လုံးဒါပို့ပြီးတော့ကျေပြတ်ပြီးတော့သွားမယ့်ကိစ္စတွေဖြစ်တယ်ဒါလည်းတနည်းပေါ့ဗျာနော်ဒါလေးကိုလည်းကျွန်တော်အားပေးတဲ့အနေနဲ့ကျွန်တော်ဒါတင်ပြခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဘီရင်းရှိပြည်သူများအချီကနေအလူခံတာဖြစ်ဖြစ်နိုင်ငံတကာရှိရောရောက်နေတဲ့မြန်မာပြည်သူတွေရှိကိုအလူခံတာဖြစ်ဖြစ်နော်အကန့်အသတ်ရှိတယ်အလူခံပုံကတော်တော်များတယ်ဒါဒီလက်တွေ့အဲ့တော့ကျွန်တော်တို့ကနိုင်ငံရေးတကယ်ကမ္ဘာအရေးကြီးတကယ်မြန်မာအရေးကြီးမှာကျွန်တော်တို့ကသတိစစ်စစ်စဉ်းစားဖို့လိုတယ်တတိယစဉ်းစားဖို့လိုတယ်လောလောဆယ်မရသေးလို့တော့မရသေးတာနိုင်ငံတကာရှိရရအောင်ကိုယူမှသာကျွန်တော်ရဲ့ဒီခီးက sustainable ဖြစ်မယ်ဘာကြောင့်လဲဆိုတော့ဒီအရေးရှင်ပြိုင်မှုမှာကျွန်တော်ခုနကဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေကျွန်တော်ဦးစားပေးရမယ်တခါကျွန်တော်တို့အများကြီးပဲဗျာရှိနေတာမြို့ပြပြောက်ကြားတွေလိုအပ်နေတာတွေအများကြီးရှိတယ်အများကြီးမှအများကြီးပဲအဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကနော်ကျွန်တော်တို့ဒီဟာကြီးကိုလက်တွေ့အောင်မြင်ဖို့လို့အတွက်ဒီအရေးတော်ပုံကြီးလက်တွေ့အောင်မြင်ဖို့လို့အတွက်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကနိုင်ငံတကာရှိရနေပြီးတော့ကျွန်တော်တို့ရအောင်ဝိုင်းတောင်းကြပါပထမဆုံးကျွန်တော်တို့ social movement ကြီးဖြစ်အောင်လုပ်ကြဖို့လိုပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းတတိရှိရှိနဲ့အစိုးရကိုယ်တိုင်ကရှေ့ရနေပြီးတော့ကျွန်တော်တို့လှုံ့ဆော်ပေးဖို့လိုပါတယ်နော်ပြောရဲဖို့လိုပါတယ်နော်ဆိုတော့ဝင်ကြီးတွေအားလုံးကခုနကသမရကြီးရောဝင်ကြီးချုပ်ရောဒါဒီအစိုးရတစ်ဖွဲ့လုံးရဲ့ policy ဒါကြောင့်မလို့ဒါကိုငါတို့တွေအားလုံးကဝိုင်းလုံးမှဖြစ်မယ်เนาะအချင်းချင်းပေါ့ဗျာเนาะအချင်းချင်းဝိုင်းလုံးမှရမယ်ကျွန်တော်တို့အချင်းချင်းကြားထဲမှာပူးပေါင်းဆောင်ရွက်မှရမယ်ဆိုတဲ့ဟာနဲ့ကျွန်တော်တို့သွားကြဖို့လိုတယ်ဆိုတော့ကျွန်တော်တို့ကနိုင်ငံတကာရှိရရအောင်တောင်းဖို့ကရှက်เสียလည်းမလိုဘူးကြောက်เสียလည်းမလိုဘူးအဲ့တော့မြန်မာပြည်သူအယောက်ချင်းစီတိုင်းမှာဒါဒီတာဝန်ရှိတယ်အဲ့တော့မြန်မာပြည်မှာမွေးမြန်မာပြည်မှာကြီးခဲ့တဲ့မြန်မာပြည်သူတွေရဲ့တာဝန်ဖြစ်တယ်မြန်မာရောက်ချင်းစီတိုင်းတာဝန်ဖြစ်တယ်เนาะဒါကိုကျွန်တော်အနေနဲ့ထပ်လောင်းပြီးတော့ပြောချင်တယ်အဲ့တော့ဒါကိုကျွန်တော်တို့လုပ်ကြရအောင်လုပ်ကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်တယ်နောက်ကျွန်တော်တို့ပြည်သူတွေเนาะပတ်စံရဖို့ဘာတွေစဉ်းစားမိတာရှိသေးလဲကျွန်တော်ဝိုင်းဆွနေပေးပါဗျာဒီအောက်မှာ comment လေးတွေရေးပေးပါเนาะကျွန်တော်တို့စဉ်းစားရအောင်เนาะပတ်စံရဖို့ကျွန်တော်ဘလို့နည်းနဲ့ကျွန်တော်တို့ကြိုးစားမလဲဘလို့နည်းနဲ့ကျွန်တော်တို့ကြိုးစားမလဲဆိုတော့ဒီနေ့เนาะကျွန်တော်တို့လန်ဒန်မှာပေါ့ဗျာเนาะတရုတ်တန်ရုံးရှိမှာဆန္ဒပြပွဲတစ်ခုကျွန်တော်သွားခဲ့တယ်အဓိကတော့ဗျာတရုတ်အစိုးရအနေနဲ့အကြမ်းဖက်မင်းအောင်လိုင်เนาะစစ်တပ်ကိုမထောက်ခံဘူးဒါကိုသွားပြီးသတင်းစကားသွားပေးတာပေါ့เนาะဆိုတော့ကျွန်တော်တို့အနေနဲ့ကတရုတ်ပြည်ပေါ့နော်ကျွန်တော်တို့ NUG အစိုးရအနေနဲ့လည်းတရုတ်ကိုကျွန်တော်တို့ကရတဲ့နည်းနဲ့ချင်းကပ်ပါချင်းကပ်ပြီးတဲ့အခါကျလို့ရှိရင်နော်တရုတ်ကိုကိုယ့်ဘက်ကိုပအောင်ဆွဲဆောင်စည်းရုံးပါနော်ကျွန်တော်အနေနဲ့ဒါလေးကိုအကြံပြုချင်တယ်ဆိုတော့ကျွန်တော်တို့ academic တွေပေါ့ဗျာ university တွေရှိတယ်တက္ကသိုလ်တွေရှိတယ်နောက်တော့ကကျွန်တော်တို့သူတို့ဒေသဆိုင်ရာအဖွဲ့တွေရှိမယ်တန်ယုံတွေရှိမယ်ဘလို့နည်းနဲ့မဆိုစည်းရုံးပြီးတော့ကျွန်တော်တို့ဒီတရုတ်ပြည်နဲ့ကမိတ်ဖက်ဖြစ်တယ်နော်ကျွန်တော်တို့ဒီအိမ်ကြီးချင်းနေဖြစ်တယ်ကျွန်တော်တို့ရေရှည်မှငြင်းချမ်းစွာနဲ့ကျွန်တော်တို့ရှင်ထွဲပြီးတော့နေခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေဘက်ကနေပြီးတော့ယက်တီပေးပါဆိုတဲ့သတင်းစကားတောက်ရှောက်ကိုကျွန်တော်တို့ပေးပေးပါဘာကြောင့်လဲဆိုတော့တရုတ်ကြီးကသူကအတွက်အချက်တွေသိရှိတယ်နော်တရုတ်ကြီးမှအရန်တွက်တယ်တွက်တဲ့ပြင်တရုတ်ကြီးသည်သူကစီးပွားရေးလည်းအရန်လုပ်ခြင်းနဲ့သူ့တိုင်းပြည်တည်ငြိမ်ရေးနဲ့သူ့ရဲ့ပတ်ဝန်းကျင်တိုင်းပြည်တွေတည်ငြိမ်ရေးကိုသူအရန်လေးထားတယ်ဆိုတော့သူရဲ့အင်ဂျင်တိုင်းပြီးပြီမတည်ငြိမ်ဘူးဆိုလို့ရှိရင်သူ့ကိုလည်းလာထိတယ်အခုဆိုရင်တည်းရဲ့ထိနေပြီဘာပဲဖြစ်ဖြစ်ဗျာသူလုတ်ချင်တဲ့စီမံကိန်းနေเนาะကျွန်တော်တို့ဟို OBOR ပေါ့ဗျာเนาะကိုကကပတ်တစ်စင်းလမ်းတစ်စင်းပေါ့ဗျာเนาะအဲ့ဒီဟာနဲ့ပတ်သက်ပြီးတော့သူဆိုအခုဆိုအများကြီးစိတ်အနှောက်အယှက်ဖြစ်နေပြီเนาะစိတ်အနှောက်အယှက်ဖြစ်နေပြီဆိုတော့အဲ့ဒီပုံကိုယ်တွေအဲ့ဒီပုံကိုယ်တွေအဲ့ဒီတရုတ်ကြီးကိုကျွန်တော်တို့ရအောင်စီယုံပြီးတော့ကျွန်တော်ဘက်ကအမကကြက်ပေးတဲ့နေကျွန်တော်တို့ပေးမယ်တခါကျွန်တော်တို့ American ဆိုလဲအဲ့လိုပဲကျွန်တော်တို့ဘာအမကကြက်ပေးလို့ရမလဲကျွန်တော်တို့အမကကြက်ပေးမယ်လက်တွဲလက်တွဲပြီးလုပ်မယ်
တေးကြလာတကူကတော့တယောက်ကြီးသည်စစ်တိုက်ဖို့စိတ်ဝင်စားဘူးတီငိမ်ဖို့နဲ့စီးပွားရေးလုပ်ဖို့အဓိကစိတ်ဝင်စားတယ်เนาะဆိုတော့ကျွန်တော်ကအဲ့တယောက်ကိုလည်းကျွန်တော်တစ်ဖက်ကဖြောင်းဖြားနားချတစ်ဖက်ကလည်းကျွန်တော်တို့ဘယ်တိုင်းပြည်ကမဆိုဘယ်တိုင်းပြည်ကမဆိုကျွန်တော်တို့အဲ့ဒီနိုင်ငံတကာအကူအညီဆိုတဲ့နေရာမှာကျွန်တော်တို့ကနိုင်ငံတကာဆိုတာနဲ့ဟိုအမေရိကန်တို့အင်္ဂလန်တို့ဥရ
ထောက်ခံ ထောက်ပံ ထောက်ပံ ကျွန်တော်တို့ကြိုးစားတယ် ဥမာဆိုဗျာ တောင်အာဖရိကမှာ နော် တောင်အာဖရိကမှာ ကျွန်တော်တို့ လူပြူလူမဲပေါ့ဗျာ နော် လူပြူလူမဲ Nelson Mandela တို့ လူပြူအစိုးရ လူနည်းစုအစိုးရ ဖိနှိပ်တဲ့အစိုးရကို စန့်ကျင်တိုက်ခိုက်တုန်းက အဲ့ဒီ Nelson Mandela တို့ဘက်က ပါဝင်ပေးတာ လက်နက်ကော အကုန်လုံး ဝိုင်းပြီးတော့ကူပေးတာ နော် လူပါဝိုင်းကူတဲ့တိုင်းပြည်တွေရှိတယ် အဲ့ဒါတရုတ်တို့ဆိုဗီယက်တို့ကျူဘာတို့အဲ့ဒီတိုင်းပြည်တွေဗျဝါဒရေးရအရနော်သူတို့ဝိုင်းကူညီခဲ့ကြတာရှိတယ်အဲ့တော့ကမ္ဘာရဲ့နိုင်ငံရေးချိန်ခွင်ရှောက်မှာကျွန်တော်တို့ကဘယ်တိုင်းပြည်ရှိကအကူအညီရရကျွန်တော်တို့ကရောက်ယူရမယ်ဆိုတော့ခေတ်ကောင်းတုန်းကလှုပ်ရှားနေတဲ့ဒါရိုက်တာတွေအခုတော့ပျောက်နေလိုက်ကြတာတဲ့နော်ကိုရနာကလာရေးထားတယ် ဟုတ်လားဗျခေတ်ကောင်းတော့ကလှုပ်ရှားနေတဲ့ဒါရိုက်တာတွေခေတ်ကောင်းတော့ကလှုပ်ရှားနေတဲ့မင်းသားမင်းသမီးတွေဆိုဘယ်သူတွေလဲဗျနောက်ကျတော့မရီကအကြံဉာဏ်လာပေးထားတာရှိပါတယ်အဲတိုတယ်ကငွေတွေရအောင်တောင်းပါနိုင်ငံတကာကလူသားချင်းစာနာမှုအတွက်ထောက်ပံ့ငွေတွေရအောင်လှုပ်သင့်ပါတယ်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်မရီနော်ဟုတ်ကဲ့တိုတယ်ကနေပြီးတော့နော်အမိုဂျီကိုပတ်စံနေမပေးဖို့ကျွန
Now, I just heard General Nangadagashiya, Ludajin Sanamu, a tall bat. So, as ye, yet you move up. Me on, I see a gomme, so I go. General Riga, CS Origo, NGO Rigo, Kaba, Puezi, Adidia, Akonwa, Dagu, Pinters, or General Sanjiame, General Lularaga, cross border. Neza Piajo, Tabagunimu. Adi Neza Piajo, Tabagunimu solution, eh? General Timer, my solution, ya? General TBC, she de, not the child poor city, she de. No, General Nezapia job, you know, Ludaji Sanare, a goony de Lobilu Yara, she de. So, a male line let her tell I lose, eh? The call Banazo candle, Piamabo, do not do Lumabo, Dariga, Generali, send some of the General Gango Dwama, Pide. Dabingo, Gabanang and Dibishiani, how de, General Ludaji Sanare, a goony de Yabudu. Toma Dali, General Gunaga. Sibisha only a bidure, no Nagajaro, who IDBA, no Juari Bisho can a bidure, Bondin a bidure, Adabia can a bidure, CDMA, Dari Drago, Generori, Kuni Taubaname, Soro Arivama, Generoga, no Ludajis and a Kuni de Yame, so ye. So Arago, Loname, so ye. Tapaka, General Mwejego, see him, General Bodoname. No, Arabu legend on in it. That why me do attack on Jane? So, no. Now, Gabashi Alebia, General, pay a candle, pay now Joma, my babbin it. Nyama be it. Luna is a boy drop. Nyama no tola ye drop. General, e azurego. No, selling up to see the pig of Biame. Wajile yago yame. Dago, General, a campaign in it. Global campaign in it, General Duame. Nyamari along bidwipi baga. Dago, General, why me love Gurure? Ado, Dadi, General, no, and you see a soya good and your hair, no? Soro, Nibanzo Mobia, media buying a general Pabulure, no guna Bobia, celebrity Bobia, no? General Azabayan say a celebrity Shimala, no Yoshi Gida Bobia, Arabagani, your celebrity Shimala, Kabago Pounai, me, General, social influencer Shimala. Gabago di the Rinzagari, General Biname, the Dipsiame. No, Ari Harine, Generoga, Yaya Womb, Bioname. A good General Kali Dura Gabia, the Joe, same Magong, the Cho, Dabi Girima, the Nan Jana Mabioe Lulishi. So, all, Alum, you Psini Lushim, Magamubia. No, General Lena Surago, Bioyame, General the Ajamba the Mamobu,
လက်နက်ကင်ပြီးတော့တိုက်ပွဲဝင်နေတဲ့လူတွေငင်းချင်ရေးအတွက်တရားမျှတမှုအတွက်ယူကရိန်းခြိုက်သလိုပဲကျွန်တော်တို့ကတိုက်နေတာကျွန်တော်တို့ကအကြမ်းဖက်သမားမဟုတ်ဘူးအကြမ်းဖက်သမားသည်မင်းအောင်လိုင်းခေတ်ဆက်ဆက်ဒေါ်လာအေးတွေမှာကျွန်တော်တို့ကလက်နက်ကင်ပြီးတော့တိုက်ပွဲဝင်ခဲ့ကြရတယ်ဝင်နေကြရတယ်ဆိုတော့အဲ့ဒီတနက်အကြမ်းမပြောရတဲ့လူတွေများလာရင်လည်းသိမကောင်းဘူးဗျနော်အဲ့တော့ဒီတ
Yangoma, sequin a blouse.
တွက်ကြည့်နော်တကယ်လို့ကျွန်တော်တို့ပြည်သူတွေလက်ထဲမှာလောက်လောက်လလလက်နဲ့ရှိလို့ရှိရင်ကျွန်တော်ပြည်သူတွေဘာလုပ်မလဲကဲရန်ကုန်ပြည်သူတွေကျွန်တော်မေးကြည့်ပြီကွန်မန့်လေးရေးကြည့်ပါအောင်ဗျနော်တကယ်လို့ဗျာကျွန်တော်တို့မှာတကယ်ကိုလောက်လောက်လလလက်နဲ့ရှိမယ်ဆိုရင်မြို့ဝကျွန်းပေါ်ကပြည်သူတွေဘာလုပ်မလဲဗျဘကောကပြည်သူတွေဘာလုပ်မလဲဗျပြောကြည့်ဗျာတကယ်ကိုလောက်လောက်လလနော်ကျွန်တော်တို့ဒီတော်လိုင်းရေးအစမှာလက်နက်ပေးပါလက်နက်ပေးပါလက်နက်တစ်စင်ပေးပါလို့တောင်းကြတယ်ဟုတ်တယ်ဟုတ်တကယ်လို့သာကျွန်တော်တို့ပြီးသူအရောက်ချင်းစီတိုင်းကိုကျွန်တော်တို့ကတက်စင်ပေးနိုင်မယ်ဆိုရင်ဒါမှမဟုတ်ရှင်ဗျာကျွန်တော်တို့အခုလက်တွေ့တိုက်ပွဲဝင်နေတဲ့တပ်ဖွဲ့တွေအများကြီးပဲရှိတယ်ကျွန်တော်လည်းအကုန်လုံးအလွတ်တော့မမှတ်မိနော်ကျွန်တော်အကုန်လုံးမမှတ်မိသို့တော်တကယ်အဖွဲ့တွေရှိရင်လက်တွေ့တိုက်နေတယ်အကုန်လုံးတိုက်နေကြတယ်တကယ်လို့သာသူတို့ကိုလက်နဲ့စုံစုံလီလီကောက်ကောက်နေခင်မိတယ်ကျွန်တော်တို့တတ်ပေးနိုင်မယ်ဆိုရင်ချင်းတော်မှာဗျာကျွန်တော်တို့မြင်နေရတယ်ဒီကောင်တွေရင်နှင်းကြီးတက်လာတာအပေါ်စီးနဲ့တွယ်လို့ရတယ်နော်ထုံနီးဆိုတာကင်းနီမှာလည်းအဲ့လိုပဲဒီနိုင်တိုင်းမှာလည်းအဲ့လိုပဲကရင်ပီမှာလည်းအဲ့လိုပဲတကယ်လို့မြင်ဗျာကျွန်တော်တို့ drone ကောက်ကောက်ကျွန်တော်ပြောတဲ့ drone ဆိုတာကနော်ဟိုရိုက်ကူးရဲ့ drone ကိုဟာလေးတွေမဟုတ်ဘူးနော်သိန်း10ခန်းလောက်ဟာလေးတွေမဟုတ်ဘူးသိန်းကိုရာခန်းထောင်ခန်းဒါမှမဟုတ်ရှင်လဲ1000ခန်းပေါ့ဗျာနော်သိန်းခန်းအထိပေါ့ဗျာအဲ့ဒါမျိုးဟာကောင်းကောင်းတွေရှိလို့ဟာလားဗျာမင်းရလိုက်ရဲ့နေပြီးတော့အိမ်ထိကိုသွားကစ်ပလိုက်လို့ရတယ်တကယ်ပြောကြစေဆိုရင်လေတကယ်လုံးလို့ရတယ်နော်ပတ်စံကောင်းကောင်းရှိဖို့လိုတယ်ဆိုတော့အဲ့လောက်ကိုကျွန်တော်တွေကတတ်နိုင်ဘူးဆိုရင်လက်တွေ့ဗျာကျွန်တော်လောလောဆယ်ပတ်စံချီးတာဖြစ်ဖြစ်တောင်းတာဖြစ်ဖြစ်ကမ္ဘာနိုင်ငံကြီးတွေအကုန်လုံးရှိရရတဲ့နေနဲ့ကျွန်တော်တို့လုပ်မယ်အဲ့ဒီရလာတဲ့ပတ်စံနဲ့ကျွန်တော်လိုအပ်တဲ့ဟာတွေပထမဆုံးကတော့ကျွန်တော်တို့ဒီလက်နက်ကင်တိုက်ပွဲဖြစ်တယ်ဆိုတာကိုကမ္ဘာနိုင်ငံကြီးတွေကလက်ခံမှုလုပ်တယ်ဒီလိုလက်ခံမှုဆိုလို့ရှိရင်ဟိုတနေ့ကဦးရမွန်ပြောတဲ့ကိစ္စကတော့ကျွန်တော်တို့သတင်းထဲမှာသတင်းတပုတ်အနေနဲ့မဟုတ်ဘဲနဲ့အစိုးရကိုယ်တိုင်နောက်ကဘက်ကပေးဖို့လုပ်တယ် energy အစိုးရနော်နောက်ကဘက်ကပေးဖို့လုပ်တယ်ဒါသည်ဝင်ကြီးတယောက်ကပြောတဲ့စကားသည်အစိုးရအဖွဲ့ရဲ့အာဘော်မဟုတ်ဘဲနဲ့ဘာမှမပြောဘူးဒါကအစည်းအဝေးဆုံးဖြတ်ချက်တွေကြာပြီးသားမလို့သာပြောရခြင်းဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ရှေ့ကကိုယ့်လူကရှေ့တန်းမှာနော်တိုက်စစ်ထွက်ပြီနိုင်ငံတကာစစ်မျက်နှာမှာငါတို့ပေးပါဟေးအဲ့လိုပြောတဲ့အချိန်မှာဂျန်နဲ့အသင်းသားတွေအကုန်လုံးနော်ငါဝင်ကြီးဌာနမဟုတ်ဘူးဆိုပြီးတော့ရှောင်လို့မရပါဘူးဌာနပေါင်းစုံကဒါကိုအကုန်လုံးဝိုင်းပြီးတော့ဘောလုံးအသင်းကဲ့သို့အချိတ်ဆက်မိမိနဲ့ကျွန်တော်ဝိုင်းပြောဖို့လိုတယ်။ energy အစိုးရကိုရဲလည်းအစိုးရအနေနဲ့ကိုထက်ပြီးတော့ငါတို့ဒီလက်နက်ကင်တက်ခွဲငါတို့ဒီလက်နက်ကင်ဒေါ်လာရေးဒါကိုငါတို့ယုံကြည်တယ်ဒါကိုငါတို့ကင်တွဲတယ်ကင်ဆွဲတယ်ဒါကြောင့်မလို့ငါတို့ကိုလက်နက်ပေးပါလက်နက်ထောက်ပံ့ပေးပါငွေကြေးပေးပါဒါကိုကျွန်တော်တို့ကနိုင်ငံတကာဆွေးရတဲ့ရှိကို policy ပေါက်ဖို့လိုတယ်တို့ကအစားပိုင်းရမသိဘူးရောင်တတောင်ဖြစ်နေတာအခုမှတို့မှပြပြသွားသွားသိလာတာစပြီးတော့ writer မှာစပါဝိုင်းဆိုပြပြသွားသွားသိလာပြီအဲ့တော့ဒါကိုကျွန်တော်ပြည်သူတွေအကုန်လုံးကလည်း wine တွန်းရမယ်အစိုးရကလည်း wine တွန်းရမယ်အဲ့တော့မှသာဒီအစိုးရရဲ့ policy တွေကြားထဲမှာတို့ရဲ့နိုင်ငံရေးမူဝါဒတွေမှာစဉ်းစားမယ်အဲ့ရတဲ့တစ်စစ်ကျွန်တော်ဒီအစိုးရရဲ့ခေါင်းဆောင်တွေလုံနိုင်လုံနိုင်သလောက်နိုင်ငံတကာမှာရောက်နေတဲ့မြန်မာကိုယ်စားလှယ်တော်ကြီးတွေလုံနိုင်ရင်လုံနိုင်သလားเนาะလုံနိုင်ရင်လုံနိုင်သလားအများကြီးကျွန်တော်တို့ရှေ့ကိုခီးရမယ်ဒီနေရာမှာကျွန်တော်တင်ပြချင်တာကဒီနိုင်ငံတကာမှာရောက်နေတဲ့ကျွန်တော်တို့ကိုယ်စားလှယ်တော်ကြီးတွေเนาะဒါသည်ကျွန်တော်တို့ဒီ policy ကိုကျွန်တော်တို့ဖောက်ရဲဖို့လိုတယ်ဖောက်နိုင်ဖို့လိုတယ်เนาะဒါသိအရေးကြီးပါတယ်ဆိုတော့ဒီလိုဒီလိုတွေကျွန်တော်တို့ဝိုင်းပြီးတော့တွန်းကြမယ်ဆိုရင်ကျွန်တော်ဟာကလုံးဝကိုရလာမှာဖြစ်တယ်မရလို့လည်းမဖြစ်ဘူးရအောင်တောင်းမအောင်ဖြစ်မယ်တော့ဒါကိုကျွန်တော်အနေနဲ့ထက်ခါထက်ခါကျွန်တော်တင်ပြခြင်းနဲ့အဲ့တော့ပရမဥဆုံးအနေနဲ့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကနော် global campaign တရအနေနဲ့နော်ငါတို့မြန်မာပြည်လွတ်လပ်ရေးအတွက်ငါတို့မြန်မာပြည်လွတ်မြောက်ရေးအတွက်ငါတို့မြန်မာပြည်မှာငြိမ်းချမ်းရေးအတွက်ငါတို့ရဲ့ဒီလွတ်မြောက်ရေးတိုက်ပွဲကြီးမှာ
Nanga daga nene, latwe, we jene lana beba, along jeneru wipe your jabba. No, go ye, profile ma din jabba, email in po jabba, tweet lo jabba, TikTok ma bjoba, Instagram ma bjoba, tako jenon in a tim jajana. Jeneru re, dilo lo ma da li, shema jenerugu, yongji se chazwane, atako batana ma tabane, type well win it. Generate LDFT, PDFT. You'll be up to Tying that to your own boma. No, General, this is a sea. Yup. Tabby a gin tongue demo. Nah, do go to road. Get the mulo, Josa, Nima, Bez, or Biro. Young Jimu, a bienet. Shinta, type well when it is. Generate to your own. The robot, General, this is a sea. Yup. The Ajero won't you do it. Di nwe uto la yema, jenorori. Atasun doare, azani duye gong ni boma. Jenoro tisa shi ajama. Tadamu jenoro alunga, tajigo, global campaign ni ne, no mumante abje yao. Nese, nese. No dago jenoro, wailo po lure, no jenoro klitu donai solution le jenoro, wain mino nese jenoro bion ni de. No klitu donai lo beba, no diyani yara repesanti, lana thapa yiri, bako jenoro kunyipelo yare, Tony to Zabe, Tesa Sanka, wait a pretty. No, Yobje of Jari, the race you let Dre Kubeba, Lubeba, Tari will let General Nizin, Bure. Tony to Zabe, Kaban Nangin in Shiga, General Ada Ziamalubu, Bama Soin Ziamalubu, No Bama Negwa Ziamalubu, General Yamabi Dure Dangazwe, Yanau, Tabido. Chanarogu, Lana Beba, Mweje Beba, Lapwe Beba, Gujajin Beba, Subiro, Nyama Bidu, a Jau Chizi Danga, Lokjaba, so. A do the Vienna General Bibayam, Yamahari Bavia, no? Bowser Birumaga, lower a cut it, Harishi, that General Nale Biame, Lolo Yai, Loba, Bibayam, Yamari in it, no social media, my pibit, no General, Pedi, that Benia Gubeja, a to the Vienna General, the energy is Suyani, Usam Bido, D. Gambango. Movement and young, low bido, little no shamu a duene. Global campaign low bido. Ya of sabido. Juba, Jubio generate. To get didama, general, didasan kawaita query. Mubia biogjari, PDFT, tenda lanka query. A call longo. General, a mianzon. Kuni topa nayam. Doesn't be now, general, lojama. So, general, a jaya ubia. Sinam is sweet, dilum yubo. Nangaragia dame banya solution, eh? อะไรกูจะลุยอะไรตัวนี้ใช่ไหมตลาดจะรู้อะไรกูรู้จะรู้จูบย้อนอะไรไหมอะไรบาลเลสุดอะไรเจ๊ยบยูเจมเหรอไม่ยาวอะไรลูกย้อนเจมเหรออะไรเลยกูจะรู้ไหมเนาะน้าบย้อนไหมฮะมันมีอะไรลูกย้อนไหมอะไรบย้อนอะไรติดอยู่อะไรวะอากูอากูกูจะแต่เลบย้อนอะไรติดอยู่อะไรไหมจันรัวกูอากูกูเรนอ๋อ กูอ่ะกูมึงกูรำพวกกูจันรัวอเมริกันสุดท้ายจีลาบีรอดได้เบี้ยบาลูพี่อ่อนนี่รำพวกกูเนาะจันรัวมาลูซี่เดียสิ่งเดียสิ่งงูเจนเนี่ยลันน่ะอ่ะทุกทวีลันน่ะกูดาวนี่ละลันน่ะกาวนี่ละจันรัวยะที่กาวนี่กูจันรัวอันเดียนส่งพี่ชาลุยอะไรถ้าดีเลชี่อันนี้ท่าอ่ะรอนั่นกูอ่ะบีจันรัวอันนี้จะส่งพี่ก็จีนเล็บบีรอดแล้วยูทูยงเนี่ยมันลูกลับกู สรุปจันโอ้อันนี้จีสุยาวเลยจันโอ้มีอะไรวูทับยาอะไรสิเดวีบันอะไรสิเดชิโมนอะไรสิเดไปตอนนี้จันโอ้รู้ว่าที่เขยิ่งกูจุดดูดว่านี่ละตัวเราเลือกกันนะรู้ว่าจะเลี้ยงชิมาสุยจันโอ้เป็นอะไรทับยาเลยวีบันเนี่ยก็ยังกอดตัวจันโอ้วันเดียวชิโมนเนี่ยน้องดีจะกอดบุบิโอจันบิวเลยจันโอ้รู้อารมณ์อ่ะดีลูนี่เนี่ยจันโอ้ลุงจับบุลเลยก็จริงๆอุ้มมาสุดท้าบาร์รบี้ แล้วนั่นมียาดีบุสุยยังจันนรูบลูนี่เนี่ยทัศน์สามเลยน้องกูสมเด็จพี่มาจันนรูโกรายลีแล้วนั่นท่องนิจารายสิเดแล้วนั่นเว็บบูจูซานี่อะไรสิเดถ้าอภิญญูจันนรูดีเดียบบูบิโอเช่ทว่าบิโอยังจูซาจับบุเลจันนรูดูเลยอ่ะรอแล้วมียาบูจูซาเรนี่ยังมากูน่ากันนั่งกันจะกาสีกันนี่บิโอเลดุยงูจีเนี่ยเลนเนี่ยยาบูจูซาจันดี ตะเกกูเลดด้วยลูกสาวมาพี่เด้พี่อ่างลูกอเมียพี่เด้ด่านเนี่ยเป็นตัวบีโอเป็นตัวมารีเนาะ
လောလောဘူးနဲ့စိတ်တက်ကိုကြားတတ်တဲ့လူတွေဒါမျိုးတွေရဲ့စကားကတော့လွယ်ပါတယ်အရမှာမဟုတ်ပါဘူးဘာကြောင့်လဲတောင်းပြီဆိုတဲ့က50 50ပြာနော်မမျော်နဲ့လို့ဟိုအမေရိကန်တို့ဘာလို့တော့လောလောဘူးနဲ့ပေးမလားဘယ်နိုင်ငံမှတော့လောလောဘူးနဲ့ပေးမှာမဟုတ်ဘူးဒါကြီးပြီးအရန်ခတ်ခဲ့တဲ့လုပ်ငန်းအဲ့ဒီအရန်ခတ်ခဲ့တဲ့လုပ်ငန်းကိုကျွန်တော်တို့ကဖြစ်အောင်လုပ်ရမှာဖြစ်တယ်အဲ့တော့ဖြစ်အောင်လုပ်ရမယ်ဆိုတော့ကျွန်တော်တို့က energy အစိုးရကိုကျွန်တော်တို့ကတိုက်တွန်းတယ်လို့ပြည်သူအရောက်ချင်းစီတိုင်းကလည်းဒါကိုကျွန်တော်တို့ကလုပ်နိုင်ဖို့လိုတယ်အဲ့ဒါကိုတောင်းဖို့ကိုလည်းတောင်းရဖို့လိုတယ်တတိရှိဖို့လိုတယ်ကိုယ့်ကိုယ်လည်းယုံကြည်မှုရှိဖို့လိုတယ်ဒါကိုငါတို့ရအောင်လုပ်နိုင်ခြင်းဖြစ်ငါတို့ရဲ့မြမအရေးကြီးကပို့ပြီးရှေ့ရောက်မယ်ငါတို့လက်နက်တွေရလာလို့ရှိရင်ဖြစ်ဆိုပြီးတော့ကျွန်တော်တို့တွေဝိုင်းပြီးတော့စ조사မယ်ဆိုရင်မဖြစ်နိုင်စရာမရှိပါဘူးရအောင်သွားလို့ရပါတယ်ဆိုတော့ကျွန်တော်အနေနဲ့တင်ပြလိုက်ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကျွန်တော်တို့ဖြစ်အောင်လုပ်ကြမယ်ကျွန်တော်တို့အတွက်ပတ်စံရမယ်နီလန်ငွေရမယ်နီလန်နီလန်ပေါင်းစုံနဲ့စဉ်းစားပြီးတော့လက်တွေ့အခုလောဆယ် NUG အစိုးရကနေစပြီးတော့ပြောထားတဲ့เนาะခုနကနိုင်ငံတကာရှိရငွေချင်းနဲ့လက်နဲ့တောင်းတဲ့ကိစ္စကိုကျွန်တော်တို့ကမ္ဘာပြည်သူအရောက်ချင်းစီတိုင်းကမ္ဘာနောက်ကိုရောက်နေတဲ့မြန်မာတိုင်းမြန်မာပြည်ထဲမှာရှိတဲ့မြန်မာတိုင်းအားလုံးက Global Movement ကြီးအနေနဲ့ campaign အနေနဲ့တောင်းဆိုကြပါစို့လက်တွေ့ရအောင်လှုပ်ဆောင်ကြပါစို့မော်ကွန်းတက်ကိုထိုးကြပါစို့ကျွန်တော်တို့မြန်မာအရောက်ချင်းစီတိုင်းကဝိုင်းလှုပ်ကြတာဖြစ်အောင်လုပ်နိုင်တယ်ဟေးငါတို့အသံကိုကဘာကနားထောင်တယ်ဟေးဆိုပြီးတော့ဖြစ်အောင်လို့လှုပ်ကြပါစို့လို့တိုက်တွန်းခွန်အားပေးနေညီတုံးချုပ်လိုက်ရပါတယ်အရေးတော်ပုံမုတ်ချအောင်နေပြီဆိုတော့ကျွန်တော်တို့ခုနကပတ်စံရှာတဲ့ကိစ္စเนาะအဲ့တော့ကူ comment လေးတွေဆက်ပြီးရေးပေးပါဗျာเนาะကျွန်တော်ဖတ်ပါတယ်ပတ်စံကိုဘယ်လိုရအောင်ရှာမလဲကျွန်တော်ပြည်တွင်းကနေအလူကဏ္ဍကတော့ဗျာဒါကအတွင်းထဲမှာလောက်တာเนาะအဲ့ဒီနိုင်ငံတကာရှိကနေရအောင်ဒီကငွေငွေရလန်းအသစ်တွေရအောင်ဘယ်လိုလောက်ကြမလဲဆိုတော့ကူပြည်သူအရောက်ချင်းစီတိုင်းကဝိုင်းပြီးတော့အကြံပြုပေးကြပါကျွန်တော်ဒီ live ကအောက်မှာ comment လေးတွေရေးပေးကြပါဒါကိုနောက်နေ့ကြည့်ပြတယ်ဆိုလို့ရှိရင်လည်း comment လေးရေးပေးကြပါဒါအပြင်ကိုကျွန်တော်ရဲ့ဒီ live video ကိုလည်းပြည်သူတွေကြားထဲမှာပို့ပြအောင်လို့เนาะပို့ပြီးတော့ awareness ရအောင်လို့เนาะပြည်သူတွေအားလုံးဝိုင်းပြီးတော့လှုပ်ဆောင်လို့ရအောင်လို့ wide share ပေးကြပါလို့ကျွန်တော်အနေနဲ့ထပ်လောင်းပြီးတော့မြတ်တာရက်ခံလို့ပါတယ်ကျေးဇူးတင်ပါတယ်ဗျာ